อ๋อแล้วนี่ทํามาแล้วลอนเนี่ยเอ้กูแล้วเอโรดูมาเทนท้ายหาดิตะคูဖြစ်သွားပြီဗျအဲမိထက်ရှုခံရမြမိအဲလွန်တော့တေးရမယ်နဲ့တူပဲဗျအဲဟိုကောင်เนี่ยဒမ်းပြနာတယ်အတဲ့ဖက်စ်ပလိုက်ကတော့လွန်ပေးလဲဗျဒီတိုင်ပတ်နေဗျရရင်တော့မဟုတ်ပါဘူးဗျနည်းနည်းလေးတခြားကောင်းနေရှင်နည်းနည်းတည်တာနေလေးကိုတွေ့ရတယ်အခုလောလောဆယ်အပေါ်လမ်းကိုမိဝါနာမှာရောက်လာပြီဗျစကေးလေးတော့ဒီပီထောက်ပါပြီဆိုတ
แล้วลักวิดี้ดูฮอลเนี่ยวินมินนี่เด้ฮอลฮอลนี่เนี่ยก็ดูเฟย์ไฟต้องท่าลงไปน้องโซมาตีแล้วตีไว้แล้วลักวิดี้เล็บเปลี่ยนน้องเมาไปโอเคเข้าไปได้ไหมอาเคนยาวไว้แบบเออเปล่าเปล่าดีพาวเวอร์สไตล์ไม่เลี้ยงเลยยี่จีเลยไม่เลี้ยงนะจ้ะก็เออพอมาแล้วเนี่ยเล็บเปลี่ยนหน้าเต้นนี่วิฟตี้อันเดอร์ล็อกนี่เนี่ยก็แบบมันต้องมาชิวส่วนนี้จ้ะที่มันต้องเอาเมฆันนี่อะไรแบบเตี้ยแบบวิสอร์ไปโอเคเข้าไปเปลี่ยน
ဟိုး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 ဟ
ตัวเล็บบอลแล้วตัวทรีบูจูซ่าทําไมแม่แม่เลควิดิตยောက်ลาไปแล้วเลควิดิตเนี่ยนี่ตาวาลากาบูจูซ่านี่เด้เออตัวอีเดียดิสเซเบิลเปลี่ยนช่องท้าลงมั้ยเออแมดิซ่านี่เนี่ยแมนนาชิลเนี่ยนี่ก็ซะไปจ่าลาแก่อยู่แล้วเลควิดิตนี่เนี่ยตัวแรมเนี่ยเปลี่ยนคงว้าบ่พี่ลาไปแล้วกาจินาไปทําไมไม่ย่าไม่ย่าบ่บ่ดีสเกลนี่วินไม่เปลี่ยนพี่อะก่อนเนี่ยดีกว่าเป้ ဒီကွက်ပဲအင်ပရက်စ်မန့်လည်းမရှိဘူးဆိုတော့အဲ့တော့ကြောင့်စကေးလေးကိုဝင်မေးပြန်ပြီးအကောင့်ကြီးကဒီကွက်ပဲဒီကွက်ပဲအင်ပရက်စ်မန့်လည်းမရှိဘူးဆိုတော့အဲ့တော့ကြောင့်စကေးလေးကိုတေးရပြီပဲဘုမအနလော့ကျော်ပြန်ရောက်လာခဲ့ပြီအနလော့တူပစ်ကော့မဲလစ်နဲ့လေကတိုးလေးရောထိတော့ထိသွားတယ်ဒါပေမဲ့3-4-3 ပိုက်ပူကမသေးပါဘူးပြီအဲ့လိုခြံငယ်ကနေလေကလီးရမရှိဘူးဆိုတော့သူတို့နားလေတယ်အဲ့တော့ကြ
ni pelan nanti. Baru itu tu lah segmen zaman. Baru itu, jangan ni mah lata wabari. Lelah mah wajib baga leta wajib buat pihon juda ni cuman. Ni pihon macam tadi ni. Pulau ni ni mana sih? Tahu siapa pihon cawat? Impressment tu pihon utara ni mungkin. Baik sepi lah mah. Lepas tu four three ni ni pelan nanti ni. Mah ini ni ada siapa pelajar ni mungkin. Fire blast tak cuit ada ni. Elu tak pihon mita ke pihon bisuai ni tak cukup mah. Pulau dah ada tiada mungkin. Tu bapa lelu mah ada. Di mana tapi si Wenchen pin ada rumah media hammer. Eh, kamu, kamu nak cawat cawat. Eh, oh, sana di clip ni, kamu yang awak ni. Ini dari clip di KYS mana double K scaling ni dengan apa ni? Di mana si Wenchen tami way ni betem way tua juga. Okay, betul. Tawan nak cawat rumah susu. Kamu ngaji nale. Tawan lah jutaan. Di mana flame legs juga. Oh, tu. Preview dua sebelah itu pihak Y, tapi 3-4-3 ni lebih banyak show. Nanti 3-4-3, nampak macam apa wajib. Tapi Starfish ini cinta pira ramai. Elu tapi pira di, ini dah cuma impressment ni. Pihak U pira ni ya, kata dia. Lepas ni mana ada masih dah. Tapi mereka fall back dia yang lalu apa dia. Steven Chain dua meh. Aiy, Steven Chain ni dah lalu buat apa ni? Impressment tak ada utara ramai. Berapa dah? Dah lalu save you ni ada, save you ni ada. Sudah kan, ni mah. Faint taxi. Oh, faint taxi. Komen orang tewa ni, bro. Liquid you double KP ni, bro. Medusa ni ni, aku buat di. Scale itu, ni lebih baru jual ni, bapak. Impressment,
ဒီနောက်မှာ disable wave ကတော့တန်းပြီးတော့ပြောက်သွားခဲ့ပြီ။ဒါပေမဲ့ scale ရတော့တည်ရပါတော့။အစိုးပါလို့ wave ဖြည့်ရှင်းနေရတော့ကောင်းပါလား။โอเคเออจอยโกนี่อ่ะดีตาวาดิมาจ่อพี่ไลท์ชาร์ปโล่งนี่บาพี่ตัวรู้สึกไม่เฉยတော့อูเปียแล้วสเกลนี่ damage ชิอ้ายจ้ายมาเป10เนาะเปี่ยววาแกบาพี่ท่าเลยบ่เนาะ web place นี่ท่าท่าเลยกูรอจะ double riff เนี่ยเปลี่ยนโดเมแม่ซีเมนเชิงบาผิดอูเปียเออเอาละมาล้นก็ตีวาบาพี่ยับเออล้นก็ตีวาဘိုင်းကိုချပြီးတော့ဆောင်းဘိုင်းကို damage ထွက်တဲ့ draft ဆိုတော့တော့ရှိမှာလေဗျဘယ်လိုဆောင်းမလဲဆိုတာပဲကြည့်ကြပါလိမ့်ကိုစီကိုစီရှိနေကြရဲ့ဗျနောက်မှာ color box ကိုင်းတော့ကိုင်းထားပြီဗျဟုတ်ပါတယ် shape ဖြစ်တယ်ပါစပြီးပြောင်းနေပြီ flame lex ကိုစပြီးဆွဲသွားပြီဒါပေမဲ့ instant ပြတ်မှာတော့မဟုတ်ဘူးဗျာ instant မပြတ်ဘူးကောင်အဲဒါပေမဲ့လေအချိုင်းမှုအချိုင်းမှုအချိုင်းမှုဆိုရင်တော့ ages က tank one y kyh y မှာတက်တီးဖို့ကြိုးစားနောက်ကနေပြီးတော့နည်းနည်းလေး shield ပြန်ပြီးပတ်ပေးထားတယ်ဆိုရင်ဒီကတော့ medusa နဲ့ပြန်သေးရအောင်မယ်ဒီ arrow ထပ်ပြီးပစ်ထားသေးတယ် arrow ကလုံးဝကွက်တိပဲအဲ့တော့ကျွန်တော်မလုပ်ကြမှာလေ terrif no နောက်မှာ imprisonment ပြန်တော့ဥပေးထားသေးတယ်ဆိုနေပြီမဲ့လို့ surprise ပြန်သွားခဲ့ပြီးတော့ damage ပြီးတော့တက်ပြီးတည်သွားခဲ့ရပြန်ပြီဗျပြန်ပတ်လိုက်တာကောင်းပါတယ်။ BKB ထပ်ပြီးကြီးထားသေးတယ်။ Physical တစ်ချက်ဝင်ပစ်ထားသေးတယ်။အဲဟိုဘမီးလောင်ပြီးမီးဝါးတဲ့ကောင်တော့တေဝါပရိ။ဒီကသူတို့ဒီ Dive Riff ရောဟိုဘကလို့တောက်လျှောက် Push မဲ့ကောင်။ဒီလိုပြမီးနဲ့30လောက်ကြီးတော့ Swear ကိုခေါ်လာနိုင်တယ်။ဒါပေမဲ့လည်းတာဝါတော့စပြီးတော့ Push ခံနေရပြီပဲ။အခုလောရဲ့ကျွန်တော် Mega Talon လောက်ပေးလိုက်ရင်တော့မှရပါသေးတယ်။ရသေးရပါဘူး Mega Talon လောက်ပေးလိုက်။ Easy ထိန်းလို့ရတယ်။ဘာလို့ဇာတ်ပါနေအဓိကလည်းမသေးဘူးနဲ့ UK လွတ်စပဲမပေးလဲဘူးပဲပေါ့။ Yeah flame lake ဆိုဆွဲတာအစားမကြိုက်ဘူးဆိုရဲကွာ။ Okay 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 flame lake so ဆွဲသွားပြီ video hammer ကောင်းပေါ့လောကကွက်တိပဲ pick up melee same sorry ကတော့မဝင်နိုင်ခံရပြီပဲ sorry impressment နဲ့ဥလာဥထားသေးရဟိုဘက်က BOD ရှိနေတယ်ဗျအဲ့ဒါပြဿနာတစ်ခုပဲနောက်ကနေနည်းနည်းလေး root ချုပ်ထားပြီးဆွဲနေတာတစ်ခုမှာ all နေနေကတော့survivor ဖြစ်သွားရဲ့ဒါပေမဲ့ scale လေးတည်သွားရပဲနှစ်ကောင်မှောက်သွားပဲ Okay ဟိုဘက်ကျွန် mega delay ကိုတော့မရမကတော့လာယူနေပါဘူးအဲ kinetic field ကလည်းတော်တော်လေးစိုးတယ်ဗျ kinetic field က damage lot တ ਾਇ ရတော်တော်ကိတ်တယ် Okay ပေါ်နေသားမှာလည်းဟောင်းနေတယ်အောင်လေးပြဿနာတက်နေ spirit verse ထပ်ပြတင်ထားတော့မယ်ဆိုတော့ ramp နဲ့လာတိုက်တယ်ဗျလက်ခွေဒီနေနဲ့လည်းစီဝင်ချိန်မှာတက်ပေးထားတယ်အဲ့တော့ high ground ပေါ်ပြန်တက်ဖို့တော့ကြိုးစားနေတယ်အဲ့ဟိုဘက်ကလည်း smoke ဆွဲနေတာဒီမှာနေ andier တော့များကျွန်တော်ကသဘောမကျဘူးအဲ့တော့ကျွန်တော်ခုလောစီဘိုးတော်နေလည်းဝင်မေးခံနေရပြီ low test ဆော့ပေးတာ impressment ထပ်ဥထားသေးတယ်ဒီမှာတော့မှ backline မှာဝင်မေးနေပြီဗျဟောင်းနေ BKB ကြီးတားရဲဆိုနေပေမဲ့လို့အဲ့ damage ကိုမခံနိုင်ဘူးဟိုဘက်မှာ KYH မှာ damage ကို show တော်တော်လေးကိုနာကျင်ကြိုက်ခဲနေတယ် triple k ရရှိသွား full stand no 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 ဒီမှာပြန်တော့ပြတ်တော့ပြင်းနေသေးတယ်343နေနဲ့ကတော့ဒေဝခဲ့ပြီ4000နေနဲ့ double key ရသွားဆိုပြီးအဲ့ damage ထပ်ဝင်လာမဲ့ဟာတွေသူ့အနေနဲ့ဘလို့မှ block နိုင်မှာမဟုတ်တော့ဘူးဗျအဲ value ဆိုတော့မှောက်သွားခဲ့ပါပြီဒီမှာ sorry နေနဲ့ကလည်းပြန်သေးအောင်မဲ့ဆို scale နေနဲ့ကလည်းနောက်မှာကုတ်ခံနေရပြီဘိုင်းဘက်3កောင်ပေးထားတာဒိုင်းဘက်ထပ်ပြီးသေလို့မရဘူးဆွဲနေတာဒီမှာ sorry ဒီလွတ်တာလွတ်သွားသေးရဲ့ဗျ KYH ရဲ့ unit တွေနဲ့သူ like ကုတ်တာအဲ့မရူစားတော့ကျွန်တော်နောက်မှာမေးခံနေရပြီးတော့သူ့နေဘာမှလုပ်လို့မရတယ်ဆိုတော့တားပြီမန်နာရှဲကထွက်လာဘာမှမလုပ်လို့မရတော့ဒီဘက်ကကျွန်တော်ជីជីဝါပြီးတော့ချင်ပါရင်တကယ်ကိုဘက်ကကောင်ကတောက်လျှောက်ပြီးဆော့ပြီးတော့တောက်လျှောက်ဆူလို့ဘာမှလုံးကွက်မရှိအောင်ပိတ်ပင်ထားတယ်အဲ့ဒီ40လောက်ထိရောက်လာခဲ့ဆိုနေပေမဲ့ဆိုအနိုင်ရလက်ကတော့ classic racer ဘက်ကပဲရောက်ရှိသွားခဲ့ဒီချက်ထားတာကအဝါကြီးတော့အပြည့်မရှိသွားခဲ့ဘူးเนาะသူတို့အနေနဲ့ဒီ game number 2ကိုဘယ်လောက်တောင်လိုချင်လဲဆိုတော့